ကိုင်ခရရတယ်ချင်တယ်ဒီအခုလက်ရှိကတော့ဟိုအရင်နဲ့တော့ရှင်လို့မရပါဘောเนาะဒါပေမဲ့ဒီလက်ရှိဒီ2004မှာတော့ဒီအခုကကောင်းလာတယ်လို့ပြောရမှာပါဟုတ်ကဲ့ तू อ่ะအရင်ဆုံးကျုပ်စီကိုညီတို့ဘာကိစ္စရောက်လာ तू တော့ထားလိုက်စမ်းညီတို့တော့ထားညီဖုတ်လူတကာဟုတ်ဇာကားတွေလည်းပြိတ္တက်တွေအကြိုက်တွေဖြစ်လို့လဲဖြစ်မှာပေါ့ဒီနောက်ပိုင်းညကားတွေလည်းအရင်ကောင်းပါလေအဲ့လိုဟာတာဆိုတဲ့ဟာတာအလျောက်ဒီဇဲ့ရင်ညလည်းခိုင်ခိုင်မာမာဖြစ်လာပြိတ္တက်တွေအကြိုက်ကားတွေများလာတော့ခါကြပို့ပြီးအရင်နဲ့ဆိုင်ကောင်းလာပါလေဘလို့ဖြစ်တာလဲဖဲတင်းကြီးဒီအိမ်ကိုမလာနဲ့လို့ပြောထားမဟုတ်လားမပေါ့စားတင်းကြီးမာကိုဘာလို့ရန်သူကြီးလို့ဆက်ဆံနေရတာလဲနင်ကြားတဲ့အတိုင်းပဲလေမကောက်ပါလိုက်မှာတော့စိတ်ရှိတိုင်းလှုပ်လိုက်ရအကုန်တေးကုန်တော့ကိုရွာထဲမှာလည်းဘာပေါ့စားအကြောင်းအမျိုးမျိုးပြောနေကြပြီဒီပုံစံတိုင်းဆိုရင်ကိုဖေးတော်ဘာဒုက္ခရောက်သွားလိမ့်မယ်နော်ဟောဒီကပုံမှန်ကားတွေတဲ့အများကြီးပုံပြစိတ်များပါဘာလို့မရိုက်ခင်ကလေးကလေဒီသူ့ရဲ့ရှုခင်းရောနေရာဟိုတွားကြည့်တာပေါ့နော်ရောစောအဲ့ဖက်မှာတွားထားတာလေရောဟောနောက်သူကဟောတာကားလေးဖြစ်တော့ဒီအတန်ပိုင်းဆိုင်ရာတွေရောဟောအများကြီးပေါ့လေကုန်ကြတာဟောကုန်ကြခံပြီးလောက်ထားပါတယ်ဟောဒီကျမတို့ဒီ Lucky 7နေပေါ်လာဆိုလို့ရှိရင်ကိုတိုင်းဟိုတွေးခစ်ကြရပေါ့နော်ကိုမျိုးမင်းနဲ့ဒီတစေကားတွေအများကြီးရိုက်ခဲ့ပါတယ်ကြောက်တတ်သူများမကြည့်ရတော့တစေလိုက်ခံရသူများတော့အဲ့တော့လည်းဒီပြိတ္တက်တွေအဟောအရန်အောင်မြင်ခဲ့တဲ့ကားတွေပေါ့နော်ပြိတ္တက်လက်ခံခဲ့တဲ့ကားတွေပဲအဲ့လိုကားတွေဆိုတော့ကျမတို့ကဒီလိုမျိုးကားလေးတွေကိုဆက်ရိုက်ဖို့ဟိုအများကြီးရိုက်ဖို့စီစဉ်တာပေါ့ရှေ့မှာလည်းရိုက်ထားတယ်ရှိတော့ဒီကားလေးကိုအဲ့လိုဒီဇက်လေးနဲ့ကိုဇော့စီရရတော့အဲ့တော့ဒီလိုစီစဉ်ပြီးရိုက်ဖြစ်တာပေါ့ဟုတ်ဟုတ်ဒီဟိုဟာတက်မွန်ကြီးကတရုပ်ဆောင်လာတာအရင်ကောင်းပါတယ်ဒီကဒီကာရိုက်တာနဲ့လည်းတူနဲ့လည်းအရင်လိုက်တယ်ပေါ့နော်သူတရုပ်ဆောင်ချက်ကဟိုငါကိုကျမတို့ဟိုဟာမှာကြည့်တယ်ဟိုဒီရုပ်ရှင်ရုံမှာကြည့်တော့ပိုအားရသူတရုပ်ဆောင်ကအပြည့်ပါပဲအားရတယ်ဟုတ်အရင်တရုပ်ဆောင်ကောင်းပါတယ်ကိုတိုင်ကတော့ဟာတာတွေကြိုက်တာရည်စရာဒါပေမဲ့တရေကလည်းကြိုက်ပါတယ်အဓိကကဒီလိုတရေကရဲ့ဟာတာကရဲ့ဒီလိုကြိုက်အဲ့လိုကြောက်တဲ့ကားကတော့ဒီလိုကားလေးတွေကြိုက်ပါတယ်အဲ့လိုတော့မရှိခဲ့ဘူးပါရှိခဲ့ဘူးလားဆိုပြူးလွင်ဟိုတယ်မှာတော့တဲရပါတော့အေးအဲ့လိုစိတ်ကြီးကချောက်ချတာတော့တကယ်အဲ့လိုမျိုးတော့ခံစားဘူးပါတယ်အဲ့လိုမျိုးဟုတ်ရိုက်ဖို့ကားတွေစီရရှိပါတယ်ဒီဘိုင်းမာကိုရိုက်ဖို့ကျမတို့ယုံတင်ဖို့ကားတွေလည်းကျင်နေရပါတော့တန်းစီပြီးတော့အခုလည်းရိုက်ထားပါလေဒီကိုစော်နဲ့ပဲနောက်ထပ်ဒီလိုတရေကားပဲပေါ့နော်ဒီလိုဟော်လာလေးကိုလည်းရိုက်ထားတာရှိပါတယ်အခုပြီးခဲ့တဲ့လမှာရိုက်ထားတာပေါ့နော်ဟုတ်အစ်စ်လည်းရိုက်တာအစ်စ်ရိုက်ထားတာပေါ့ဟုတ်ဒီဘက်ကိုပြပြီးတော့ဒီနောက်ဘိုင်းမာရိုက်ထားတဲ့ကားပေါ့နော်ကိုစော်နဲ့ပဲရိုက်ထားတာပါရိုက်တာကိုစော်နဲ့ဒီနောက်ထပ်လည်းအခုကိုမြင့်မြင့်နဲ့ရိုက်ဖို့ကားတွေရှိပါတယ်ဒီလိုဇက်လေးပေါ့အဲ့လိုဇက်ကောင်းကောင်းဇက်အိမ်ကောင်းကောင်းနဲ့ဒီလိုဇက်ကားလေးကိုရိုက်ဖို့စီစဉ်ထားပါတယ်ဟုတ်ဒီအခုလက်ရှိကတော့ဟိုအရင်နဲ့တော့ရှင်လို့မရပါဘောเนาะဒါပေမဲ့ဒီလက်ရှိဒီ2004မှာတော့ဒီအခုကကောင်းလာတယ်လို့ပြောရမှာပါဟုတ်ဒီလက်ရှိအနေထားနဲ့တော့ဟိုအရှိမပြီးခဲ့တဲ့နှစ်နဲ့ဆိုင်လို့ရှင်ဒီ2004မှာပြတဲ့ကားလေးဆိုလို့ရှင် 2024ကိုပြောတာဘောเนาะပြီးရ23နဲ့ဆိုင်2024မှာပြိတ်တက်ပို့ပြီးတော့ဟိုကြည်အားပေးမှုပို့များလာတာဘောเนาะဟုတ်ဇာကားတွေလည်းပြိတ်တက်တွေအကြိုက်တွေဖြစ်လို့လဲဖြစ်မှာပေါ့ဒီနောက်ပိုင်းညကားတွေလည်းအရင်ကောင်းပါလေအဲ့လိုဟာတာဆိုတဲ့ဟာတာအလျောက်ဒီဇဲ့ရင်ညလည်းခိုင်ခိုင်မာမာဖြစ်လာပြိတ်တက်တွေအကြိုက်ကားတွေများလာတော့ခါကြပို့ပြောအရင်နဲ့ဆိုင်ကောင်းလာပါလေကျမတို့ဟိုဇလန်းတွဲတွေရိုက်ဖို့ကအဲရှိပါတယ်ဒါပေမဲ့လောလောဆယ်တော့ကျမတို့ရုပ်ရှင်ကားတွေပဲရိုက်ဖို့ရှိအောင်မှာပါဒီကားတွေပြဖို့ရှိတာနဲ့ကားတွေရိုက်ဖို့ဟုတ်ကဲ့ဟုတ်ဒီကားလေးကိုဘာလေးတောင်းမှာခဏအာဟောဒီကားလေးကနော်ဟိုရှုခင်းတဘာဝရှုခင်းနေတယ်အရန်လာတယ်တောတောင်တဘာဝရှုခင်းနေနဲ့နောက်ရောတို့စောတို့နေပဲမှာတကယ်တွားရိုက်ထားတာဆိုတော့လေပြိတ္တက်တွေလာရောက်ကြည့်ရှုဖို့ဖိတ်ခေါ်ပါတယ်ကြည့်လို့ရှင်အရန်ကိုရင်ခုန်စိတ်လှုပ်ရှားစရာကောင်းတဲ့အဲ့တစိကားလေးပါလာရောက်ကြည့်ရှုပါလို့ဖိတ်ခေါ်ပါတယ်ရှင်